ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှတင်ဆက်ပေးမယ့်ဓမ္မစာစုကလေးကတော့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးဤတစ္ဆာအနက်16ချဲဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဉာဏ်စဉ်အကြောင်းဒီနေ့တော့လူသစ်တွေရောက်လာလို့ဝိပဿနာလက်တွေ့လုပ်နည်းကိုစပြီးဟောရလိမ့်မယ်ဝိပဿနာအလုပ်စမယ်ဆိုရင်မိမိစိတ်ကအဓိပတိ3ပါးအားထားရမယ်တရားထိုင်တဲ့အခါမှာစိတ်ငြိမ်တဲ့နေရာမှာထိုင်ပါစိတ်ငြိမ်တဲ့နေရာဟာတောပါပဲဘုရားရှင်ကိုရှိခိုးကြတော့မိမိခန္ဓာကိုယ်ကိုတရားမထိုင်မီဘုရားရှင်ကိုလူတန်းပါပြီးတဲ့နောက်သမာဓိဝနှစ်ကောင်းနှစ်မျက်တွေကိုမြစ်တာပုတ်အမျှဝေပါခန္ဓာကိုယ်ဓာပုံဓာနီကတော့အချင်းကြကြတရားအားထုတ်နိုင်အောင်တက်တက်မမတ်ထိုင်ပါဝင်သက်ထွက်သက်အာနာပါနကိုစိတ်တည်ငြိမ်ပြီးသမာဓိရအောင်လုပ်ပါဝင်လေလဲသိထွက်လေလဲသိပြီးနေရင်ကြာတဲ့အခါမှာသမာဓိအားကောင်းလာတဲ့အချိန်ဝရိယကိုအလျှော်မပေးပဲသတိနဲ့ပညာကိုကပ်ပြီးလိုက်ပါတရားထိုင်ရတာကြတော့ရုပ်တွေကဖောက်ပြန်လာပြီးဝေဒနာတွေပေါ်လာပါမယ်။တောင့်လာတာညောင်းလာတာကိုဉာဏ်ကသိလာပါမယ်။ညောင်းနာရဲ့ညောင်းမှန်းသိတာရဲ့ဒီနှစ်ခုကိုဖြစ်ပြီးပြတ်သွားတာလို့သိလိုက်ပါ။ဒီလိုသိလိုက်တဲ့အခါမှာညောင်းတဲ့ရုပ်နဲ့ညောင်းတဲ့စိတ်မရှိတော့ဘူးလို့နောက်ကဉာဏ်နဲ့သိလိုက်ပါ။ညောင်းတာတောင့်တာကိုပြုပြင်ပြီးမပေးသမျှအညောင်းဓာတ်တွေတစ်ခုပြီးတစ်ခုဖြစ်ပြီးပြတ်နေအောင်မှာမို့ဒူးကလေးခြေကလေးစန့်ကျင်တဲ့စိတ်ပြောင်းရွှေ့ကျင်တဲ့စိတ်ပေါ်လာပါလိမ့်မယ်အဲ့ဒီစန့်ကျင်ကြွေးကျင်ပြောင်းကျင်တဲ့စိတ်ဖြစ်တာကိုကိုဉဏ်နဲ့သိလိုက်ပါဒီလိုသိပြီးတဲ့အခါအဲ့ဒီစန့်ကျင်ကြွေးကျင်ပြောင်းရွှေ့ကျင်တဲ့ရုပ်နာတွေမရှိတော့ဘူးလို့ထပ်သိလိုက်ပါအဲ့ဒီလိုသိနေတုန်းမှာဖြတ်ဆိုအတန်တကူကြားလိုက်ရင်ကြားတယ်လို့သိပါအဲ့ဒီလိုခန္ဓာ၅ပါးမှာတခုခုပေါ်လာတိုင်းပေါ်လာတိုင်းသိပြီးဖြစ်ပြီးပျောက်ပြက်သွားပါကလားလို့သိရပါမယ်အဲ့ဒီလိုအတ္တိတရားတွေကိုစိတ်တစ်ထက်စိတ်ပြီးလာတာတွေကိုဉာဏ်နဲ့မှတ်တပြေးပြေးယုံနံတရားတွေတစ်ခုပြီးတစ်ခုဖြစ်ပြက်သွားတာတွေကိုသတိနဲ့စိုက်ကြည့်တွေ့လိမ့်မယ်အနိစ္စဒုက္ခအနတ္တလို့ပါဠိလိုရွတ်မနေနဲ့တော့ဖြစ်ပြီးပြက်သွားပါလားလို့တစ်ခုတည်းကသာသတိနဲ့စိုက်ပြီးကြည့်သိနေရင်စင်ရဲတဲ့သဘောအဆိုးမရတဲ့သဘောကိုပို့ပြီးတော့ထင်ထင်မြင်မြင်သိလာပါလိမ့်မယ်ဒီလိုမိမိတို့ခန္ဓာကိုယ်မှာပေါ်တိုင်းပေါ်တိုင်းဖြစ်ပျက်တွေရှုကြည့်ပန်များလာရင်မိမိရဲ့ခန္ဓာကိုယ်ကိုယုံမုံလာတော့တာပဲအဲ့ဒီအခါမှာမိမိရဲ့ခန္ဓာကိုယ်ကိုစွန့်လွတ်ခြင်းတဲ့စိတ်ဖြစ်လာမယ်ခန္ဓာကိုယ်ရှိရင်ဒီလိုဖြစ်ပျက်ဒုက္ခနဲ့မကင်းနိုင်ပဲအိုနာသေးဆိုတဲ့ဒုက္ခသစ္စာနဲ့တွေ့ကြရအောင်မှာပဲလို့ကြောက်ရွံ့ပြီးမိမိခန္ဓာကိုယ်ကိုပဲယုံမုံလာမယ်ဖြစ်ပျက်ကိုရှုပန်များလာရင်လောဘဒေါသမောဟသုံးပါးစလုံးတစ်ပြေးပြေးခေါင်းပါပြီးနောက်ဆုံးပြည့်ပြည့်ဆုံးအောင်ပွားများအာထုပ်ဖန်များလာရင်ယခုဘဝမှာပင်မတ်ဖို့ကိုရနိုင်ပါလေဒါကြောင့်ကြိုးစားပြီးမိမိတို့ခန္ဓာကိုယ်ကိုပြည့်ပြည့်ရှုကြပါတော့ပြည့်ပြီးပြတ်တဲ့သဘောမှတပါဘာမှမရှိဘူးဆိုတာတွေ့ရပါလိမ့်မယ်ဉာဏ်စဉ်ဆိုတာရှုပန်များလာရင်တဤကားယုတ်ဤကားနံလို့ပိုင်းခြားသိလာတော့နာမရူပပရိစ္ဆေထဉဏ်ရလာပါတယ်။နံပါတ်1နံယုတ်တို့ရဲ့ဖြစ်ပေါ်ရခြင်းအကြောင်းတရားတို့ကိုစင်ကျင်ပြီးဒီနံယုတ်ဟာအဝိဇ္ဇာတဏှာဥပါဒံကံဆိုတဲ့အကြောင်း၄ပါးကြောင့်ဖြစ်လာတဲ့အကျိုးတရားပါလား။အကြောင်းလည်းဖြစ်ပျက်အကျိုးလည်းဖြစ်ပျက်လို့ရှေးအတိတ်ဘဝကအဝိဇ္ဇာတဏှာဥပါဒံကံအကြောင်းတရားတို့ကိုရှာမိသိမ်းဆဲနိုင်တဲ့ပစ္စယပရိကဟဉဏ်ရလာပါတယ်။နံပါတ်3နောက်ယုံနံတို့ရဲ့ဖြစ်ပြီးဖြစ်လက်တဲ့ဖြစ်စဲတို့ကိုအတိတ်ပြစ္ဆုတ်ပံအနာဂတ်ဆိုတဲ့၃ပါးကိုပိုင်းခြားပြီးအနိစ္စဒုက္ခအနတ္တဟူသောလက္ခဏာကြီး၃ပါးဖြင့်စင်ရှင်သုံးသက်ခြင်းဒီဟူသောတမ္မတဏဉဏ်အဆင့်ကိုရောက်လာပါမယ်။နံပါတ်၄နောက်ယခုဖြစ်စဲပြစ္ဆုတ်ပံယုံနံတို့ရဲ့ခဏမစဲတသေးသေးဖြစ်ပျက်နေမှုကိုရှုခြင်းဆိုတဲ့ဥဒရယပယဉဏ်ပေါ်လာပါမယ်။နံပါတ်၅နောက်ရှုပန်များလာရင်အပြက်ကိုသာအတိမြင်လာတဲ့ဘင်ခဉဏ်ပေါ်လာမယ်။နံပါတ်6ဒီလိုရှုပန်များလာရင်ယုံနံတို့ရဲ့ပြတ်မှုချုံမှုကိုသာမြင်လာတဲ့အတွက်ကြောက်ဖွယ်ရာဘေးကြီးလိုထင်းလာတဲ့ဘယဉဏ်ပေါ်လာမယ်။နံပါတ်9နောက်ယုံနံတို့ရဲ့ချုပ်ပြတ်မှုစတဲ့အပြစ်တွေကိုထင်မြင်လာတဲ့အာဒီနဝဉဏ်ရလာမယ်။နံပါတ်10နောက်မိမိခန္ဓာအဓိဟူသောယုံနံတို့ကိုညီငွေစိတ်ပြက်မနစ်သက်တဲ့နိဗ္ဗိန္ဒဉဏ်ဖြစ်လာမယ်။နံပါတ်9
Now Mimi Kanagu Diudo, Shonandama, then Karaduma, Luchin Lure, Monsidu Kamya Danyan, Shao Labame. Nabata se, Toga de Saint, Yonandu ye, Mamiemu, Sayemu, Asomea Murigu, Abienta Ato Muja, Alontemia Lare, Pretty then Karanyan, Shao Lame. Nabasa de. Now Yonandama, then Kararugu, Machimamome, Lilu Shudade, then Karube Kanyan, Polame. Nabasa ne. Now, Biro, Shinya, now Yangu, Lakanayi, Domapi, a new long bodilo, Shuba be a car. Nanya lone at Niliore, a new Lomania, Pibolame. Nabasato. Now, Budu Zenuye, a nuegu piabi, a riaruye, a nuegu pisire, Godra bunya, Polame. Nabasali. Now, the Ubadi dida, Nabangu mine, manyane. Nabasanga. Mashima now mabe, a ri nebaye, a jugu, canzare, punya, Polame. Nabasacha. Now Mago Sinjin, Pogo Sinjin, Nebango Sinjin, Baby Doki Lidago Sinjin, Mabea Didoki Lidago Sinjin, Sure, Nyangabago Sinjin, Pesa Wikananya, Shao Lavalime. Taja, alone Twigget, Jonga Lazwado, Payata, the Narone Jongai, Siatama Connelia Twigai, Siagela Lubuago Jagama, Jagu Achinga Salu, A Yogi Waigo Malojabe, A Yoga Tato Piao, Juza Java. As you are doing at the tattoo of Chittes, Ura, a mean wigrega, Pilara Mahobau. Tayago Atolu, Tayaga Bubian Doja, Tayadabo Aya, tattoo of Pila Yarelu, Mapa. Taja, Taya Alugu, Jojo Gogo, Atobu, three Bila Barakamia. Sierra Bia, Taya Amado Budire, Luvi Miaguda, Aridunga, Budura Alunga, Ataba Dai Nyanzingu, a two dida, Hogevare. Miado Abi, Nyan Donzinguda, Hobioli Shivare. Jaku Tensa Bigere, Tama Sazu Gligaro, Chizuroje Mogu Siaro Piaji, Tesane, Sachao Chesuri, Achao Yalibu, Tama Mesimia, Tizian Lunga, Tensa Biroagera, Piparagna. Channel Ego, subscribe Lotaya Dine, Tajin Lado, subscribe Natabi, Athena Nama Dinambu Atua, Pinaga Chabi Kalong Lule, Natabi Gabu, Tonsu Lebiazikmia. Jaku Tensa Bigere, Achao Yaligu, Nasin Gejare. Tama Mesimia Alo, Kaya Sita, Napiado Tukarune, Pizzo Nanja Bazilu, Sumogang Town Like Bari. Nemabi to be da bao, Bibiari Wikwalu, Shuenan Chami Jabazikmia.